想进个夜，夜来那个，夜来我三更不睡呢，不休我妹，一路我睡懒子，地溜的背，本来的苗子小狗比鸡皮都彪，都肉麻。เจ็บจำโยโซเล่จะเองก็จะเองแม่ก็ช่วยก็สองก็เช็คคนจะบินนี่นี่เลยนี่นี่เลยกวยนี่นี่เลยชมดีดูจ้าเลยจีบีน้าจวนเองนี่วิชาเลยจีบีอยากรับเชิญนี่ไม่จ้าเลยเฮ้ตีระเบียงแต่จะสู้ดีเลยดีไม่ยากดีด้าดีไม่ยากดีมีดิมีดิเนี่ยยาตับแบบป้องนี่เนี่ยจะปฏิบัติเปียสุเนี่ยพี่บาดิเสียเอ้ยโอ้ยเนี่ยเราตีแต่ดินเนี่ยเลยแล้วมาโทรไปด้วยทีสุหมายติมาเลยครับเอ้าหมายเอ๊ะอเมโซซอซิซิอ่ะเปียวบาดาเปลี่ยนน่ะลูกอ่ะเราเส้นตรงจองตองตีเสียอ่ะเมอะพี่อ่ะเปลี่ยนมาเปลี่ยนมาบ่าร่มล่ะพ่อเอ๊ะตูเนี่ยตูไม่ยังไงเลยอ่ะอมาละกูเย่จ๋าเย่กูเย่จ๋าเย่จะมาเรามีตาสอตาตาแกมีนะကျောကတော့ MDU ကျေးဇူးတင်ဟမ်ဘာဖြစ်လို့ဟာဘာဖြစ်ရမှာလဲ overdan ဆိုတော့အိမ်ပြန်ကြမလို့တော့ဘူးလေအိမ်မပြန်တော့နာကြီးတက်တာသွားပြီအဲ့တော့ရုံးပါခင်ဗျားနဲ့ပြောချင်တာပြောလှုပ်ချင်တာလှုပ်လို့ရပြီပေါ့ဟာဘာလဲอ่ะกว่าแม่กูเยจ๊ะဘာလဲပြောမှမသိဟမ်ကျုံမေးပါလေတင်ဘာသူပြောတယ်တလုံးမှနားမလဲထားလိုက်တော့ဒီမိမတွေကဒီလိုပဲပြဿနာမဟုတ်တာကိုပြဿနာလှုပ်ချင်တာ啊ဖြစ်ကျင်တာဖြစ်ပြဟယ်လိုသွယ်လေးလားဟာဟုတ်ကဲ့အမဒီပြောပါခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့အခုချက်ချင်းစီစဉ်လိုက်ပါမယ်ခင်ဗျာဟုတ်ကဲ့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 ဟာတော်ပါလေဗျာကုတိုင်းရောဟာအမဒီကဘာပြောလဲအရေးပေါ်ခကြီးထွက်ရမယ်တဲ့ဟမ်ဘတော့ထွက်ရမလဲမနဲ့မုံမလင်းခင်နဲ့ကုမ္ပဏီကလည်းစထွက်မှလို့ပြောတယ်ဟာဟာမလိန်နဲ့လေချက်ချင်းစီစဉ်ရမှာအိမ်ပြန်ပြီးဝတ်စားယူမှဖြစ်မှာပေါ့ကဲလှုပ်လှုပ်လှုပ်သွားပြီးကြောက်တော့ဟမ်အိမ်ပြန်နေလို့ဆိုပါကွာဟာညောင်ပြန်မိတ်ဘူးဟုတ်လားဟုတ်တယ်ဖေခုနကလေတမီးကိုဖုန်းဆက်ပြီးတော့ပြောတာအဆူတော့ဒီကောင်ဖုတ်ပြန်နေတေးကြပြီအစားရတမီးပြောတာပဲအဖေတော့ယုံမမယုံတာပြောချက်မှာမြန်မာမသိတယ်ဒီကောင်ခလေးမြန်မာမှာမထောက်ငါအိမ်မှာနေပြီးငါ့ကိုစော်ကားသွားတယ်ပြန်လာရင်အိမ်မှာမတက်စီတဲ့ဟိုအိမ်ကြောင့်မနေစီတဲ့ကွာဩအဖေကလည်းအဲ့လိုစိတ်လိုက်မှာမလုပ်ပါနဲ့တားတေးကြအောင်လို့ဖုန်းဆက်ပြီးမေးပေးပါမယ်နော်ဘူးနော်ဘာမှမေးစရာကြောင်းမရှိဘူးသူကတော့မပတ်သက်ဖြစ်နေနိုင်သေးရပဲနော်ဘာကိစ္စမနေနိုင်ရမှာလဲဒီမသားကြီးဒီနေ့ဆိုရင်မင်းဖြစ်နေဆက်သွေးစရာဘာအကြောင်းမှမရှိတော့ဘူးလုပ်ပဲလုပ်ပြက်ပြက်သားသားလုပ်ပါခေကောဟိုင်းသွေးအဲ့ဒီလုံးရှာမင်းအဖေဝစားလေခုန်ထက်မချမ်းပြင်းမထုတ်ထားလိုက်အဖေကလည်းအဲ့ဒါဆိုသူများယူသွားမှာဗောဘိုးရဲ့ယူစီဗောသူမရအသက်ဆက်ကလေးအဆင်လိမ့်မယ်နေမမဘုံနေစီအကြောင်းမရှိဘူးတာကြီးခါရဲမာထမ်းမယ်ကွာပြန်လာလည်းဘူးမတကားဖွင့်မပေးနဲ့နော်ဖွင့်ပေးရင်ဖွင့်ပေးရလူအင်းကဆင်းဒါပဲဟာလေဒီကွာကွချုပ်ဟမ်မေးဘလို့တာမေးဟာဒါရပါလေနေဖေဝယ်စားတယ်နေဖေဝယ်စားတယ်ဖေဝယ်စားတယ်ဘာလို့လဲမေ။အော်ဘာလဲ။အမေကအဖေနောက်မိန်းမယူသွားတော့စိတ်မနာတဲ့ပြင်တနာလိုဝစားရိုက်လိုက်ပေးတော့မယ်ပေါ့လေ။မင်းရှင်ငါကဘာလို့တနာမှာလဲဘာလို့လိုက်ပေးရမှာလဲ။အဲ့ဆိုဒါရမှာလို့ပေါ့လေ။ကြက်တရေရုပ်လို့ဟဲ့ကြက်တရေရုပ်လို့ဒေးလို့ဖောက်ပြန်တဲ့တစ္ဆာမရှိတဲ့လူရဲ့အဝယ်စားရုံမြင်နေတွေ့နေရတာမျက်စိတနာလို့ကြက်တရေရုပ်လို့သွားဖို့ပြင်မလို့ဟဲ့မင်းကလည်းအလှလှောက်ပါနဲ့။ဘာမလှောက်ပါနဲ့လဲ။ကြက်လောက်လောက်တာတော့နည်းသေးတယ်ဒင်းနဲ့ပတ်သက်တဲ့အသုံးဆောင်ပစ္စည်းတွေကအဝတ်အစားတွေမှာအလုံးမီးရှို့လိုက်ဘာလဲဘာဖွားလဲလေတစ္ဆာမရှိတဲ့အတောင်ကိုလူမပြောနဲ့အရေးကြမမြင်မြင်ဘူးလေအခုချက်ချင်းလှုပ်လိုက်ချက်ကားပက်ကက်လုံးဝဝန်ခံတယ်ဟုတ်တယ်ဘုမလေးမင်းသမင်းဆိုင်ရောသမင်းဆိုင်လည်းပြေးမလိုက်ပေါ့ကြီးဘာလဲသမင်းလောက်စားတဲ့လူတွေကညီယောက်ျားကြောင့်မင်းညီယောက်ဖြေချင်သေးလို့လားမဟုတ်ပါဘူးမေယမဟုတ်ရင်ပြေးလိုက်ပေါ့ကြီးဒီထောက်ပြန်ခုသွားလှုပ်လိုက်မရှင်นี่แม่ตอนลุกขึ้นไล่อมเอ้ยบ้าเมเน
အခုဆိုအခုလှုပ်လိုက်ဒါပဲမြန်မြန်လောက်လေကျန်ဟာအမ်ဒီကချက်ချင်းခยีထွက်ရမစလို့တာကမန်းကန်းလောက်တော့ပင်ပန်းတာဗျာအာမပင်ပန်းနဲ့အိမ်မနေရတာတည်းဆိုင်ရင်လေရုံးမှာအဲ့လိုကိစ္စတွေနဲ့တွားရတာစိတ်ချမ်းသာတယ်ဗျာဟာဟာဘာလဲရအထုပ်တွေဘာဖြစ်လို့ဒီလမ်းမှာရောက်လာဘာလို့ထုပ်တွေအေးညက်ကြည့်ရုံးမယ်ဟာကျောက်ဝစားတယ်ဗျာဟာဟုတ်တယ်ဒါကျောက်ဝစားဗျာအော်ကြည်ကြဲပါတယ်ဝစားဟမ်ဟာဒါကျောက်ဝကိုစားတယ်ဗျာဒီသားမဟုတ်ဗျာဟာဝေကျန်ဟုတ်တယ်ဗျာဒီကြပြီဟမ်ကျုပ်တို့ခยีသွားမယ်ဆိုတော့သိလို့လေအော်ကျိုတင်ပြင်ဆင်ပြီးအထုပ်ပိုးတွေလောက်ထားပိတ်လာပြင်မဲ့ဒီတစ်ခါတော့မိမနဲ့ရန်ရှင်းဖို့ကောင်းမပြီကိုရေးကြရေခုနညောဟမ်ရန်လည်းချီကျူးမနေနဲ့ကျုပ်တို့ခยีသွားမယ်ကိစ္စသူကဘယ်လိုလုပ်ပြီဟောခင်ဗျားကလည်းဘလို့ပဲတိတ်တိတ်ပေါ့အရေးကြီးတကားကျိုတင်ပြင်ဆင်လေးခုလိုထုပ်ပိုးထားတာပိတ်တော့ကျောက်လို့တော့ချိန်ကုန်တတ်တာရပေါ့ဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်အမျိုးညာဟမ်မျိုးညာဟိုတခုတော့လွမ်းနေပုံရတယ်နော်ဘာလဲခမရခြံတကားကြီးကလည်းပိတ်ထားတယ်နားအိမ်ကအိမ်ကလည်းတကားတွေပိတ်ထားတယ်ဒီဘက်မှလည်းခြံတကားပိတ်ထားတယ်အိမ်လည်းတကားပိတ်ထားတယ်အဲ့ဒါထူးခြားဖို့တခုဖြစ်မနေဘူးလားဩကိုကြီးကြမ်းရဲ့ဘာထူးခြားလဲဖယားပွဲကစနေပြီလေနားအိမ်လုံးအိမ်တကားပိတ်ပြီးအိမ်လုံးကျုပ်ပွဲသွားတာဖြစ်မပေါ့ဩအေးဟုတ်သားပဲကျုပ်အဲ့တော့မေ့သွားတယ်မေ့မနေနဲ့မေ့မနေနဲ့ဘာပဲဖြစ်ဖြစ်ရေချမ်းတဲ့အတိုင်းကြောတပတ်လောက်တော့လွတ်လွတ်လပ်လပ်ကြိုက်တလို့နေလို့ရပြီဒီတော့ကတောက်ကြရုံပဲဗောလာတာချီရရုံလေးဆိုင်ရောက်မချီမင်းဘေးဆိုင်ရောက်ရရတယ်ရပြီဟိုအမေဟေးသွားပြီမင်းတွေသွားပြီအထုပ်ကယူပြီးတကယ်တော့သွားပြီပြေးမယ်ထုတ်တော့လေအမလဲအမေရဲ့အမေတမအလိမ့်မှာတော့ရထုတ်တယ်ယူပြီးထွက်သွားပြီလေသူရတောင်းမင်းမှာတော့တကယ်လိုက်ပါရဲ့အမေရဲ့အဖေကတကယ်ထွက်သွားတော့တမိလိုက်ခေါ်လိုက်မယ်မခေါ်နဲ့လုံးဝမခေါ်နဲ့ဒီလိုသစ္စာရှိတဲ့အကောင်မျိုးသွားတာဆဲကသွားပါစေလုံးဝလိုက်မခေါ်ပါဘူးကိုရီချာရဲ့ကိုရီချာရဲ့ရှင်တော်တော်ရက်ဆက်တာပဲရှင်ပေါ်မှာကျမတလောက်ကောင်းတာကျမကိုရှင်လုံးရတယ်နော်ရှင်အလုတ်ကပြန်လာလို့အရက်ခိုးတော့တာကျမရှင်စိတ်ချတာပါစေတော့ဆိုပြီးတင့်တင့်နဲ့မတင့်ချင်စောင့်ပေးခဲ့တာသူကရုံးကပြန်လာရင်အရက်ခိုးတော့တယ်အန်တာဟဲလောက်ရက်လိုက်တာအဲ့တော့ညီကတိတိနဲ့ငါ့ကိုဘာဖြစ်လို့မပြောတာလဲပယ်လိုက်အဲ့ဒီမှာပယ်လိုက်ညီကသူ့ကိုချစ်နေသူကအခုတော့ညီကိုပစ်သွားပြီမတုံးမရဲ့ကိုရေချာရဲ့ကိုရေချာရဲ့ရှေ့တော့ကျမပြောခံရပြီကိုရေချာရဲ့ကျမပြစ်မလာကြည့်ပါဘူးသွားလေသူကြီးရဲ့မေမေဘာရှာပြောနေရလဲမေအားဘေးကတင်သွားမှာမဟုတ်တာငါဘွားကတော့သူ့တဲ့သွားပြီဒီဖေတဲ့သွားရင်သူ့မရှိတော့ဘူးဟဲ့တိတ်စားငုံမနေနဲ့ကြက်တင်မရှိဘူးညီအဲ့တလို့ငုံနေရင်အဲ့ဒီအကောင်ကိုရှုံးပေးရကြာမယ်အဲ့ဒီအကောင်ကိုအနိုင်ယူဖို့အတွက်ပျော်ပျော်ကြီးနေပြမယ်ဒင်းမရှိလဲပျော်ပျော်ကြီးနေနိုင်တယ်ဆိုတော့ညီနေပြမယ်အေးပြောထားသွားပြီ။ sorry sorry ဒီကောင်နဲ့မန်သွားရေကောင်းနေပြီ။ဟာရှီမောပြောထားသွားလိုက်တာအနောက်ကတော့မတစ်ချက်မှပြန်လဲကြည့်မသွားဘူး။စိတ်မကောင်းနေရေရောင်တွေတစ်ချက်တော့မရမသွားရှာ။ရစလိုက်တာကိုတိုင်းကြော်ရဲ့။ရှီချမလို့တကယ်ပဲပြစ်သွားပြီပေါ့နော်။မူပါနေတော့မေတိတ်ပါတော့เนาะတနေ့နေ့မှာအဖေမိသားစုပေါ်စိတ်ပြန်နေလာပြီတော့ဘာလို့စီပြန်လာမှာပါမေရေเนาะငုံနေတော့เนาะဆက်ပါပါမဟုတ်တော့အောင်သားရေသူ့ဘရမပြန်လာရမှာမဟုတ်ပါဘူးတစ်စီမပြောနေပြီတော့
အမေတော့မရတော့ရရှာတော့မယ်မထင်ပါဘူးသားရဲ့ Sorry ဒီလိုကောင်းညို့အတွက်မြေကြီးတန်းလာလားတိတ်တိတ်တော့တွေ့ခဲ့လားမမမတွေ့ပါဘူးဝမ်းစင်ဝမ်းစင်ပြပဲသွားလို့ဘာသွားဝယ်ရမမတော့မဝယ်ပါဘူးဟိုဖေဖေနောင်မိုက်ယူอ่ะပြန်လာတယ်ဟမ်ဘယ်လိုဘယ်လိုနောင်မိုက်မိုက်ယူသွားဟဲ့လားဟုတ်တယ်မမရဲ့အဖေနောင်မိုက်မိုက်ယူอ่ะလို့မေမေလည်းငိုနေတယ်ဘယ်ကလဲဝမ်းစင်ဟိုနေ့အောင်တွေ့ပါသေးရဲ့ဟိုမနေ့ညနေမှာတစ်ပစ္စည်းတွေကိုလာယူရတယ်ဟမ်ဒါနဲ့နေပါအောင်ဝမ်းစင်ရဲ့ဘယ်ကမိမယူရတယ်လဲဟိုဖုန်းဆက်ကြည့်တော့သူ့ယုံရတယ်ဟမ်သူတို့ရောင်းอ่ะတဲ့အမအေးဟိုပစ္စည်းကိုရှိလားအေးရှိတယ်ဟိုအင်းသာပြတာလေးမေးချင်ဘူးအော်အေးမမလှုပ်ပေးလိုက်မယ်နော်ဘယ်လိုဟောဘယ်ရလူလဲနောက်မိမယူသွားတယ်ဟဲ့လားဟုတ်တယ်ဟိုပြည်ကွေပြတော့သူနဲ့သမီးကဘဝတူတွေပဲတဲ့သူ့ဖေလည်းသူတို့ကိုစွန့်ပစ်ပြီးနောက်မင်းမယူရတာတဲ့တကယ်အမလီလေးတော်ပါသေးရဲ့ငါတယောက်သေးတာဆိုရင်လေခေါင်းနှောင်းမှဖော်ရင်းမှာမဟုတ်ဘူးအခုဟိုလူကလည်းမရင်ငယ်ယူသွားပြီဆိုတော့အဲ့ဒီဂျဘူးမနဲ့ငါနဲ့ပည်ပဲជីနဲ့ជីနဲ့ជីမလီပြင်ရန်မရှိတဲ့တို့ဟာလေလေပစ်တာတော့ပြိုင်းနေနော်အဲ့လေမရတဲ့ကိုပြိုင်မယ်ဆိုတာကြီးပဲဟဲ့မပြိုင်လို့ဖြစ်မလားဟမ်အဲ့ဒါလို့သားမဖြစ်ကြည့်စမ်းဟိုဘက်အိမ်ကဂျဘူးမလေးငါ့ကိုဘလတ်တီညာကေရေရွေးစောင်းပြီးပြောမလဲဆိုတာအခုတော့လေဒင်းလေအသာမထွက်နိုင်တော့ဂျီနတ်အိုးဒါဆိုဒေါ်ရွှေလုံးနဲ့မင်းမင်းနဲ့ကဘဝတူတွေပဲမို့နော်မတူပါဘူးအီလုံးဝမတူသိလားဟိုဘက်အိမ်ကလူကလေသူ့မိမငကြီးချောက်ကြက်တိုက်ရုပ်ကိုစိုက်ကုန်ပြီးတော့ပြစ်သွားတာนี่นุ่ผีอ่ะเลยง่าอไอ้หลูใส่กุบิปิดตัวด่าไม่หอบพูแห่ตรุยงอ่ะเลยโหสะสลุมาหมิ้วซะลุตาดีขะเหมียปาตัวอ่ะชาราไอ้หรอเลยอะปิดขันย่าจิอะตูรองอะเมงก็ตาเลยติล่ะบูบูจิติดลุชิมมะนี่ซะมาเน่ชอบปโยนเลยบูหาเลยมันไม่ติโหเลยอเมอุ้ยจันอยู่ว่ะเลยตรุยงอ่ะเบ้เด้ฮะอุ้ยจันอยู่ว่ะเลยตรุยงอ่ะกอกသားဆိုမဖြစ်လာဘူးတခုတော့လွဲနေဘူး။အော်ဘာလို့မဖြစ်ရမလဲသားကြီး။သူတို့ရုံးမှာမိန်းကလေးဝင်နေအများကြီးရှိတဲ့ကိစ္စအုံး။ဒီလူမတော့စိုးစိုးသိရင်အဲ့ဒီရုံးမှာဝင်တယ်မလုပ်ပါနဲ့ကွာ။ဝိုင်းစိန်မှာတော့ဖြေလဲ။နောင်မိန်းမှယူသွားတယ်။ကလေးကတော့ညာမပြောတော့ပါဘူး။အဆုံမဖြေဘူး။မင်းရှင်ဘာထိုင်လုံနေလဲဈေးမသွားသေးဘူးလားသွားမှာပါအမေသွားမယ်ဆိုလဲမြင်မြင်သွားလေအချိန်မရှိတော့ဘူးခဏနေပါအမေရဲ့ဝိုင်းစိန်မှာပြောတဲ့ကြောင့်တမီးစဉ်းစားနေခလေးပြောရမယ်စဉ်းစားစရာလားဟေးကို့လုတ်ကိုလှုပ်ဆမ်းမှာသွားဆမ်းမှာမဟုတ်ဘူးမေရဲ့ तू ပြောတာကဲတော့ပါကို့လုတ်ကိုလုံးတော့ညို့ငါပြောနေရမလားတိရောပီရောဦးတိုင်းကြောင့်နောင်မိမယူသွားတဲ့ကိစ္စကိုပြောမလို့ဘလို့ဘလို့ဘသူနောင်မိမယူသွားတယ်ဟိုဘက်အိမ်ကဦးတိုင်းကျော်ကြီးလဲနောင်မိမယူသွားတယ်လဲမေရအိမ်ကိုတော့ပြန်မလာတော့ဘူးလဲမေတကယ်ပြောနော်ဟိုတကယ်မို့လို့ဝိုင်းစိန်မှာပြောတာဗောမေရအဟောအမလေးဝမ်းသာလိုက်တာအဲ့ဒါတကယ်မင်္ဂလာသတင်းပဲမားတော့လေငါတယောက်ထဲကြံရေးဖြစ်ပြီးဆိုပြောလေသူတို့ကဲမှာဆိုလို့အပြင်းအောင်ရေးဝဲမထွက်ရဲအခုတော့အဖော်ရသားပြီငါတယောက်ထဲတခုလည်းမဟုတ်တော့ဘူးသေးသေးသွယ်လဲတခုလည်းဖြစ်သွားပြီပြင်းကိုရဲရဲဝဲဝဲထွက်လို့ရပြီ။ဒီနှစ်ပတ်ချင်းတက်ကဲ။တကယ်ကြီး။အနေချင်းဘာလဲဟာ?နင်ဘာနောက်ရှက်အောင်လို့လဲ။ဘာမှမနောက်ရှက်ပါဘူးဟာ။ဒါနဲ့နေသေးတော့မလို့လား။ငါကဘယ်သူနဲ့မှစကားမပြောချင်ဘူးဟာနင်နဲ့နဲ့သွားပါအဲ့လိုလည်းမဟုတ်သေးဘူးလေဟာငါငါတို့အဖေကိစ္စပြောချင်လို့ဟာငါဖေရောနင်ဖေရောဟာနောင်ရင်မှယူပါကြတာလေဟာ
အဲ့ဒီကိစ္စကိုငါစိတ်ထဲမှာတန်တရားဖြစ်နေလို့အနေနဲ့တိုင်ပင်ခြင်းလို့ဟာနင်ကဘလို့တန်တရားဖြစ်နေလို့လဲဒီလိုလေဟာနင်းဖေရောငါဖေရောဟာဖြစ်ပြပုံစံအတူတယ်ပြီးတော့သူတို့ယူသွားတဲ့မိန်းမတွေကလည်းသူတို့ယုံကကောင်းမလေနောက်တစ်ချက်ကသူတို့ယူပြီးမှဘာဖြစ်လို့အိမ်ကိုပြန်လာလဲဘာပဲဖြစ်ဖြစ်ဟာသူတို့အိမ်ကနေတရက်နှစ်ရက်လောက်ကတော့ပျောက်နေတင်တာဟုတ်တယ်ဟုတ်တယ်ငါလည်းအဲ့ကိစ္စကိုတန်တရားဝင်နေတာဟာငါတယောက်တည်းများလားလို့ငါတွေးမိနေရနင်ရောအဲ့လိုတွေးမိရဆိုတော့ငါတို့ပေါ်ရတာပေါ့ငါဘာဆက်လုပ်မလဲဘာဆက်လုပ်ရမလဲတေချောင်စုံစမ်းရမှာပေါ့ဘာလို့စုံစမ်းကြမို့လဲဟာမင်းတို့အိမ်မလေးခြံတကားတွေလည်းပိတ်ဆံတကားတွေပိတ်တယ်ဘာတွေဖြစ်နေကြလဲဘာဖြစ်ရမှာလဲကိုဖိုးကျော်အမေကိုလာတည်င်းပေးထားတဲ့နိုင်အဖေကရုံးကကောင်မလေးတောက်ကိုခိုးပေးသွားပြီဗျာဒါနဲ့ကိုဖိုးကျော်ကဘယ်ရတည်င်းကြလို့ကျွန်တော်တို့လာမေးနေရကျွန်တော်မေကိုလည်းဟိုလူတယောက်ကအဖေရုံးမှာကောင်မလေးတယောက်နဲ့ရှုပ်နေပါတယ်ဆိုပြီးဖုန်းဆက်သေးတယ်အဲ့ကိုဖိုးကျော်လေဟာအခုမှသတိရတယ်ဥက္ကဋ္ဌခိုင်းတာကိစ္စရှိလို့ကျွန်တော်သွားလိုက်ဦးမယ်နော်မဟုတ်ဘူးအာယူတည်းကြီးမစားဘူးကိုကိုကိုဘာဖြစ်လို့ပြုတ်တော့ဆစ်စစ်ခဲ့တမီးတမီးစားသေးလို့ပါဖေဆက်ကိုထိတ်မှပါတမီးရဲ့ထိတ်မှပေါ့နော်ကိုမှခလေးတွေလည်းရှိသေးတယ်စီအိမ်တော်ရေးဆိုလို့ပဲတမီးပတ်ထားဘယ်တော့မှပုံသေးကားချတွတ်ထားလို့မရဘူးဒါပေမဲ့ဖေမရှိလို့อ่ะအခုသူလုတ်သွားတယ်လို့ရကိုသမီးအရင်ရှက်တာပဲဖေဘယ်လိုမလို့သမီးရှက်စမလို့ဆက်ကြည့်ရှက်ရင်ဖောက်ပြန်တဲ့လူကရှက်မှာပေါ့အခုလိုအချိန်ဒီမှာသမီးကိုလိုက်တခေါင်းလာခြံခုံမှုတဲ့မှာခကြံကခြံခုံတဲ့သမီးအဲဒီလိုကောင်မျိုးကိုသမီးပြန်ပေါင်းဖို့လုံးဝစိတ်မကူးနဲ့တော့ဒါပဲသမီးတို့ကတော့စိတ်မကူအောင်ဖေဒါပေမဲ့ခလေးရည်နော်ခလေးတောင်မှုနဲ့ငါတယောက်လုံးရှိတယ်လေဖေးတောင်းယူရသမီးဖေးပဲစဉ်းစားကြည့်ပါဖေးသမီးနဲ့သူနဲ့စာညာရအခုချိန်ထိညစဉ်ညာသမီးကိုနှိမ့်ခိုင်းနှိမ့်ခိုင်းနာလေးရရှုံးဝပြန်လာလို့ရှိရင်အော်ငါယောက်ျားခင်ဗျာအိမ်မူကိစ္စလေးနိုင်နေပါစေဆိုပြီးတော့အေးပါရီရလေးတောက်တုံမရလေးခိုင်းမိတာရဲ့တောက်တုံမရလေးခိုင်းနေနောက်ပြီးတော့အော်ငါယောက်ျားခင်ဗျာတွားချညက်ရှာမယ်ဆိုပြီးတော့တောက်ချင်ကြမှာဆိုချက်တာဟင်းဆိုင်တော့လေသူ့အယူကြီးကြည့်ပြီးတော့ခင်ဗျာအသားရောအနည်းတော့ခံပြီးစားခဲ့ရပါဖေအော်အေးအေးအေးနောက်ဆုံးကုန်ပြောမယ်ဖေသူ့နဲ့သမီးလေးလင်မယားကြီးရှင်ချစ်စကားများကြရင်တော့အော်ပဝင်းကြီးအငါယောက်ျားကိုစိုးရဲထစ်မယ်ဆိုပြီးတော့တို့လေအော်ဟစ်စဲဆိုခွေးလေးလုံးဝမပေးပဲသမီးမတော့တွေ့ကြရပေါက်ကြရနေလေသူ့ချက်ကောင်ထိပါဘူးဆိုပြီးတော့ပြစ်ခဲ့မိတာလေတလောက်ကလေးနဲ့သမီးဘက်ကမာလာဖေးမာလာမင်းမမဘူးသူသမီးလေးလုံးဝမမဘူးဒီကောင်မာတာဒီကောင်မာတာတလောက်ဆိုတဲ့မင်းမကိုအစိုးရရဲ့ပြီးအောင်အခုမှပြစ်တယ်ဒီကောင်မာတာမနူမအားမဆနူမန္တလဘိတ်တို့မထုံမိရွှေတို့ဒီဒီမှာဘာလုပ်နေလဲမိရင်တစ္ဆာရှင်ကြီးကိုညှောနေတာစိတ်ညစ်ရတဲ့အမေကတမျိုးစိတ်ညစ်တယ်ဘာအတွက်စိတ်ညစ်တာလဲအဲ့ဒီအကောင်အတွက်ဆိုစိတ်ညစ်စရာမလိုဘူးညီကောင်နဲ့ထက်မနေနဲ့ခေါင်းနဲ့မထက်လဲသူ့လိုလိုရောက်လာတာပဲအမေရဲ့ညီကသူ့အကြောင်းစဉ်းစားနေတာကိုအေးမစဉ်းစားနဲ့လုံးဝသူ့အကြောင်းမတွေးနဲ့အတွေးထဲမှာသူ့အကြောင်းပေါ်လာပြီဆိုရင်တော့တခုခုစားလိုက်ပေါ့ဟေးအဲ့လိုစားပြန်တော့လဲဒီစားစာလေးကသူ့ကြိုက်တဲ့အစားစာလေးပါလားဆိုပြီးသူ့လေးရောက်လာပြန်ရော
ไอ้เราสูเลมซ่าเนี่ยบ่นี่ดีบีเล่บาลีพูนไล่ตะเชนเล่บาลีน่าทางไล่บ่อีไอ้เราปูซู้ตัวเปียนเนาะอเมย์ดีตะเชนเล่อ่ะตูใจ้แต่ตะเชนเล่ดีสะลั้นเล่อ่ะตูใจ้แต่บาล่ะဆိုပြီးตริยาปูยောက်ละเปียนยออ่ะถ่าเอ้ပြောเย่ไล่ตาอต้องโกไม่จ๋าอูไอ้เราสูยินเล่พยาติยาแฟ่บ่อีพยาชิกูปริเสยตะยาไทเตยาหมาไอ้เราสูยินตูโหมิดตัวยอပြောเย่ไล่ตาอเมย์พยาคันเนี่ยဝင်ไล่ตูตริยาเนี่ยเตยไล่เตยไล่ดอกนี่ยีผิดกะนี่เมียนๆเตยมาไอ้นี่อกอเม่ลุยาตะเตยตาเตยไล่ดอกเอ้ฮ่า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 โอเคล่ะเอ๊ะเป็ดตัวเองจนต้องมามาโอเคล่ะไปเอ๊ะเรียกมาเลยกว่าง่าไอ้เนี่ยไม่รู้เนาะยักกั่วต๊ดแต่อ่ะต๊ดแต่จองบลูลุกไปแล้วสิ้นซ้าเนี่ยเนี่ยดินำแม่เล่นออกตัวชุดน่ะป่ะนี่มาง่าเอ๊ะเป็ดเข้างาสิ้นซ้าล่ะเป็ดจนต้องตั้วลุไม่ได้หึจนปฏิณาติติลีตะคู่หลุดลาแกเสียอ่ะจนกุญญีมาหูเปียที่อ่ะมั้ยเนี่ยอ่ะเหรอเนาะเฮ้ขึ้นเลยอะยาๆเนี่ยอาจารย์ๆอยู่มั้ยบาปฏิณาติติลีฉันแหละง่าจนรู้แล้วหนูกูต้านจนไม่ตีไปเลยเนี่ยกล้วยတော့มั้ยเสียบ้ายาต้านจนเนี่ยตีตัวเลยเนี่ยกล้วยတော့มั้ยหรอဟုတ်ကဲ့ပါเสียဒါดิမကတည်းกูยีฉันเนี่ยไม่ชွေรู้เลยเนี่ยบ้ากล้วยတော့มั้ยอ๋อตอดีเราอดิฮ่าเฮ้ยหรอเฮ้ยหรอฮ่าดาตีนี่ล่ะกว่าฮะเนี่ยเลยเมียส่งเนี่ยตัวกล้วยอ่ะหลุดอ่ะดาอจี้กว่าอจี้ฮะขึ้นไปลุกเลยตัวละจนเอาไอ้เหล่านี้ไม่ยืนหรอกเนี่ยจนซ่าตัวนอกตัวเนี่ยตรุบอกไล่ตรุอ่ะตะเกกล้วยတော့มาเสียจนเอากุญีบ้างเสียตีไล่เดเรตัวเดเรตัวเฮ้ซานิด้วยยาเอ้ลาอะต่อเว้ยหอเมนูด้วยงาเปียวเสียชิลูบาเมียนเปียวหมดเลยเปียจะเราบ่อูเมนูอภิเกษาเปียวหมดอภิเกษาเอ้พาซูเนี่ยอภิเกษาติดว่ะอีบ่ซูบ่าแล้วกว่าอูไอ้เกษาเปียวล่ะถ้าซูยินนี่อูอภิริยะนี่ตะเกเบ้น้องใหญ่น้องปิดว่ะล่ะอืมง่าถิ่นเปียวเนาะตรุน้องใหญ่น้องไม่ปิดเลยถิ่นน่ะเว้ยกว่าเอ้ตะมิล่ะเนี่ยแหละต่อเว้ยบ่าเปียวโหลเลยกูอูเลียอภิรู้เกษาลาเปียวล่ะแห่อูอภิรู้เกษาอูเลียติดว่ะดิดังแม้อูอภิรู้ว่าน้องใหญ่น้องปิดว่ะเลยสว่าบ่ถูกรู้ถิ่นเด้တကယ်လားဦးလေဟုတ်အဲ့အဲ့တတိယဦးလေဘဲကြာရလဲဒီတော့ဖောက်ချုပ်လေနာမည်နဲ့လည်းရှုပ်တက်ကောင်နင်တို့အမေတွေသွားပြောတယ်လေနင်တို့အဖေတွေမိမတယောက်နဲ့ရှုပ်နေတယ်လို့ तू သွားပြောရအရှင်ဘာလို့အဲ့လိုသွားပြောရလဲဟိုကျွန်တော်ကပတ်သက်မရှိတာဗျာခမားဗျာခမားသာပေါ့ပေါ့လေးပြောလိုက်တယ်ဒီဘက်မှာအားလုံးရှုပ်ကုန်ပြီဗျာကျွန်တော်အမေဆိုရင်မစားနိုင်မတောက်နိုင်တော့ဖြစ်ကုန်ပြီဘာထူးလဲအိယအမေလည်းတငုံငိုတီမစားနိုင်မတောက်နိုင်ဖြစ်နေဒါမဲ့အဖေဒီလိုလှုပ်လိုက်မယ်လို့တမီးကတော့မယုံဘာဖြစ်လဲอ๋อคุณเนี่ยปုံซันอภิเณอูต้ายจ๋ออ่ะตะปုံซันเนี่ยหลุๆขึ้นเนี่ยอ่ะจ้างไม่ยอมนะอืมห่อเด้เปียจนเลยไอ้ห่าเปียวไม่รู้อภิเณผิดแต่อမျိုးตะมี้อ่ะเลยตรุยอมอ่ะอู้ยเจันเนี่ยผิดแต่อမျိုးตะมี้อ่ะเลยตรุยอมอ่ะพี่รอตรุ4รอบละหมัดโทรเตียยอมอ่ะเลยอตุดูเว้ยคยี้ตั้วတော့เลยอตุดูเว้ยสรเอาตรุ4รอบลงยอมอ่ะคว้นแยกอตุดูไปไล่ตาล่ะน้าเปียตะคู่ရှိดีเยခྱི་သွားမယ်ဆိုလို့ရှင်ကြိုတင်ပြင်ဆင်ရမှာပေါ့ဟိုအိမ်ကိုတစ်ခေါက်လာပြီးမှအဝတ်စားတွေပါယူစားမလို့ပါဘူးအခုကလေကြီးကြီးမုံမုံနဲ့အိမ်ကအဝတ်စားတွေယူပြီးတော့ပြန်ထွက်သွားကြတာရှင်တော့စဉ်းစားကြရပဲကွာဘယ်လိုလုပ်ပါလားမင်းတို့ရုံကိုဟိုဖုံးသက်ကြည့်ပါလားအဖေတို့ကတည်ရတာကွာဟုတ်ကဲ့ဟိုကျွန်တော်လည်းအခုပဲဆက်တော့မလို့ပါဟုတ်ရှင်တို့ဘာတွေပြောနေကြတာလဲဟုတ်ရှင်တို့ပြောတော့မလို့ကိုေချမ်းတို့ကုံမျိုးသွားမလို့ပါရှင်ဟာဟုတ်မတ်တည်သေးတော့ထွက်လာမယ်ဟေးသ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 ေးလာပါဦးဟာကြည့်ပါဦး။ဒီကြီးကဆင်မရလာတယ်။ဘယ်သွားလို့လဲ။မောင်ယောက်ျားကုမ္ပဏီကိုခဏသွားမလို့ပါရှင်။မဟုတ်ဘူး။ရှင်
这样个，去你们岗路，来没有啊？谁有吗？我员工的呀，来来。大不了嘞，俺没陪他过一家，老娘连老三妈。大不了，他会等啥？哈哈哈哈哈！大不了，你咋个的？大不了，你，大不了，大不了，啊！老李，大不了，老李，哎呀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 ，